အချိန်တွေအကြာကြီးကုံဆုံးသွားခဲ့ပေမဲ့ငါကတော့အခုထိမမေ့နိုင်သေးဘူးအမတ်တရားတွေထဲကတင်စီထားတဲ့မင်းရဲ့ဓာတ်ပုံတွေဟာငါနှလုံးသားကိုတုံရင်စိန်တော့ပဲမင်းရဲ့နာမည်ဟာအရင်နှစ်ရက်တွေလိုပဲထင်ရှားနေတော့ပဲငါတို့ရဲ့ဇက်လက်အကြောင်းအရာတိုင်းကရေထဲမှာဝဲလည်နေတော့ပါပဲငါမင်းပြဖို့ကြိုးစားနေတော့ပါဒါပေမဲ့ငါနှလုံးသားကလက်မခံခဲ့ပါဘူးမင်းလုံးမရပေမဲ့မင်းပြည့်ရမယ်ရေထဲမှာချစ်နေသေးပေမဲ့လည်းအတေးအကျက်စိတ်ကိုတင်းပြီးနေထိုင်သွားရမယ်မင်းမရှိတဲ့ဘဝမှာပေါ့စိန်ကားဖို့ကြိုးစားရတာဟာနာကျင်လို့လာပါတယ်အမြဲတမ်းချစ်နေတဲ့လူတစ်ယောက်ကိုပေါ့ဒါပေမဲ့မင်းကိုလက်လွတ်မပေးခဲ့ဘူးဆိုရင်ငါလည်းရှစ်ဆက်နိုင်မှာမဟုတ်ဘူးလေနေရဟောင်းလေးကိုဖျက်လျှောက်တဲ့အခါမင်းရဲ့ပုံရိပ်တွေမြေရောင်နေတော့ပဲမင်းရဲ့ရင်တန်တွေကငါရည်ထဲမှာကျဲလောင်နေတော့ပဲအသေးကနေပြန်စားဖို့ကြိုးစားချင်ပေမဲ့မင်းမရှိတဲ့ဘဝနဲ့ပေါ့အချိန်တွေကငါ့ကိုကုစားပေးသွားမှလားဒါမှမဟုတ်ငါကိုယ်တိုင်ကပဲကြိုးစားသွားရမှာလားစိတ်ထဲမှာတော့တတိလိုက်လို့ဖြစ်တဲ့အခါမင်းရဲ့နာမည်ကိုအော်ခေါ်နေမိတော့ပဲတချို့သောအချစ်တွေကငါတို့88တန်ဖို့ရအတွက်အစောသက်ပေးလိုက်ရတာပါပဲ